နာမည်လေးတဲ့ကျွန်တော်နာမည်ကတော့မောင်ချမ်းမြေပိုင်ဖြစ်ပါတယ်ခင်ဗျဟုတ်ဖြတ်တန်းရမှာဟုတ်လားလောက်တယ်မေချိုးတောင်ရိုက်ဘူးတယ်နော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အမေချုံနဲ့ဆိုလို့ရှိရင်တော့ဟိုဥစားဖနေပထမတစ်ပုတ်ရအခုရိုက်မဲ့တစ်ပုတ်ရပေါ့နှစ်ပုတ်ပေါ့ဒါပေမဲ့ထိတ်ဆုပ်တစ်ပုတ်မှကျတော့မေချိုးသားပြန်ကန်းလန်းတာဘာလို့တောက်ကြောင်ညာလက်အပ်တဲ့ပုံမှာပေါ့နော်ငါလည်းမျိုးမေချို့အရန်လည်းချစ်တယ်အရန်လည်း respect ရှိတယ်နောက်အရန်လည်းလေးစားတဲ့အမှုပညာရှင်တယောက်ဆိုတော့လေဟုတ်တယ်လေးစားတယ်လို့ပြောတာကျွန်တော်တို့တော့အရန်ချစ်တယ်မေချို့လားအော်ဆရာလည်းကောင်းတယ်လေးစားကြလည်းကောင်းတယ်မေချို့ကလေးစားလည်းကောင်းတယ်မေချို့ကလေးစားလည်းကောင်းတယ်အားလုံးကကြည့်တယ်ပြောတယ်အော်အဲ့တည်းပို့ပြီးတော့ဖြစ်ပြောခြင်းတာဒါပေမဲ့အဲ့လိုပေါ့ဘယ်လိုပြောမလဲအမေချိုဒီသက်ဒီရွယ်နဲ့ထိန်းထားနိုင်တဲ့live တွေအများကြီးကိုလေဟိုတနေ့အောင်အမေချိုအမေချိုတက်တွေ့တော့လေကျွန်တော်အားလေးပြောပြပြီးအမေလိုအမေသားအားအရန်ကြတယ်အမှုပညာရှင်စစ်စစ်လည်းဖြစ်တယ်ဒီသက်ဒီရွယ်အထိနှုပြိုစေလှပစေလုံနိုင်စေအဲ့လိုမျိုးအရန်လေးစားတယ်အမေချိုအရန်လိုရာတော့ပို့ပြီးအများကြီးပြောခြင်းတာဟုတ်ကဲ့ဆက်လို့ရအိမ်အောင်ကြသွားလို့ရှိရင်အိမ်အောင်ရှင်ဖြစ်သွားပြီဆိုလို့ရှိရင်တို့ကသူတို့နဲ့အလှပနဲ့မဆိုင်သလိုနေကြအဲ့အရမ်းမာတယ်ခဲ့တော့လေဘာဖြစ်လူတယောက်ဟာပေါ့နော်ကိုနဲ့အတူတူနေတဲ့လူပဲဖြစ်ဖြစ်ဟိုအဝေးရနေတဲ့လူဖြစ်ကို့ကိုကြည့်လိုက်ရင်စိတ်ချမ်းသာသွားတာပေါ့နှာရင်းနှာတော့ချစ်စရာလေးတတိရှိလိုက်ကြအမှုကြည့်ပါအောင်မုံတာပဲဒါလေးတွေချစ်သွားရင်ထဲမှာရာသာလေးဖြစ်သွားတာပေါ့နော်ဟာရယတလုံးလေးရွှင်ပြုံးသွားတာနော်အဲ့လိုရှင်ပြုံးသွားတဲ့အတွက်ကိုလည်းကုသိုလ်ရတယ်ကြည့်ရတယ်လူလည်းကုသိုလ်ရဟုတ်တယ်မလားဘာပဲဖြစ်ဖြစ်လေအဲ့လိုဖြစ်တယ်ပြီးတော့လေလူတယောက်မှကိုယ့်ရဲ့အလှတစ်ခုလေးကိုထိန်းထားနိုင်တယ်ဆိုလို့ရှိရင်တော့ဘယ်နေရာတော့ပွဲလေတင်တယ်ဟိုဘာခေါမလဲငုတ်လျိုးနေတဲ့စိတ်တွေဟိုပေါ့အတတ်ကိုရောက်နေတဲ့စိတ်တွေရှိတော့ဒါဘာဖြစ်ဖြစ်ငါပွဲလေတင်တယ်ငါကုသတိတင်းနေတယ်ရှိသေးတယ်မင်းချိုလို့ပေါ့မင်းချိုဆိုကုသတိသွားရဲသည်ဒီချူဟာကယ်မီလည်းဖြစ်တယ်ရုပ်ရှင်မင်းသမီးဖြစ်တယ်အဆိုတော်ဖြစ်တယ်ကိုကိုလေးပြောတော့ဆိုင်းဆရာဖြစ်ပြီဆိုပေမဲ့အမချူမှာပေါ့နော်ပွဲတက်ဖို့အတွက်တင့်တယ်ရုပ်ရည်မရှိရင်တော့ဒီသူကမှဖိတ်မှလည်းမဟုတ်တော့ဘူးဒီသူကမှလည်းကြည့်လို့မဟုတ်တော့ဒါကြောင့်ဒီလိုဆိုင်းလေးတစ်ခုရှိနေတယ်ဆိုတာမင်းတို့တွေအားရှိတာပေါ့ဘာပြောဟာဒီဆိုင်းလေးโอเคခေါင်းလေးတော့တပ်ပြင်လိုက်ဦးမေမျက်နှာလေးတော့တွားလိုက်လိုက်ဦးမေ skin gallery skin လေးတွေကိုပြုပြင်လိုက်ဦးမေဟုတ်လားအဲ့လိုကိုအသားကြီးကိုရဲ့ကိုလုံးကိုရဲလေအခုပြင်လို့ရတယ်ဆိုတော့เนาะမင်းတို့ကခုတိမပြင်ရသေးပါဘူးအဲ့ဒါပေမဲ့အဲ့ဒါဒီအတွက်ကအားရှိတယ်ဒါဒီလိုဆိုင်းမျိုးဖွင့်တာကိုသားတို့မင်းတို့ကကျေနပ်တယ်အကိုမေးတော့ကျွန်တော်တို့ DCK beauty salon ဘာကြောက်ဘာရွေချက်လေးနဲ့ဖွင့်တာလဲလို့မေးလာတဲ့ခါမှာအမေတို့လိုအသက်ကြီးလာတာပဲဖြစ်ဖြစ်အသက်ရွယ်တစ်ခုရောက်လာတဲ့ခါမှာလေအသက်ရွယ်တစ်ခုရောက်တည်မရောက်တည်တဲ့လူဆိုတာလေစိတ်ပြို့ရေကိုနှုတ်တယ်လို့ပဲအဲ့လိုကိုယုတ်လေးကိုမှန်လေးနဲ့တွေးလိုက်တဲ့ခါမှာလေလှပနေအောင်ကျွန်တော်တို့ဘက်က supporting ပေးခြင်းနဲ့ရွေချက်နောက်ပြီးတော့ CK မှာဘာတွေရမလဲဆိုရင်တော့အမျိုးသားအမျိုးသမီးနဲ့ပတ်သက်တဲ့လှပကြီးကတော်တော်များများအကုန်ရတယ်နောက်ပြီးတော့မျက်ခုံးတက်တူဝါစာရတယ်ဟုတ်ကဲ့ကျွန်တော်ကနှစ်ထပ်ကိုဆိုင်ရအပေါ်နဲ့အောင်နဲ့အပေါ်ထက်ကတော့ကျွန်တော်မပြီးသေးဘူးခင်ဗျာဟုတ်အခုလိုဒီအောက်ထက်ကတော့လုံးဝပြီးသွားပြီဒီမှာဆိုလို့ရှိရင်ကျွန်တော်တို့အစိမ့်ထုတ်တာပေါင်းတင်တာမျက်နှာပေါင်းတင်တာနောက်ပြီးတော့အဲ့လိုသပင်းနှစ်ခွအကျန်းတဲ့သူတွေအတွက်ဟာဟိုအငွေပေးစက်နဲ့ပြန်ပေါင်းတင်ပေးတာစသည်အပြည့်ပေါ်နောက်သပင်းဆက်တာအကုန်လုံးလှပရစံပြားနေခြေပြားထိအတက်နိုင်ဆုံးစပါးတွေကစအဲ့လိုအတက်နိုင်ဆုံးအကောင်လုံးလောက်ထားပြီးတာပေါ့နော်နောက်ပြီးတော့ကျွန်တော်တို့ DCK Beauty Salon မှာထူးခြားချက်လေးတစ်ခုဆိုလဲမမအောင်နောက်ပြီးတော့ကျွန်တော်တို့ဒီ customer တွေအတွက်ကျွန်တော်တို့အဆိုင်ရှင်လေးတွေကပြန်ပြီးတော့အကျေးဇူးဆက်တယ်ဆိုလဲမမတဲ့ချက်လေးကဘာလဲဆိုကျွန်တော်တို့ DCK Beauty Salon မှာဒီတသက်တာကတ်လေးတွေရှိတယ် VIP ဆိုတော့လေ VIP member card ကျွန်တော်တို့ CK ကနေတော့ဒါဟိုနေပေါ့နော်တသက်တာကတ်ဒီတသက်တာကတ်မှာဆိုလို့ရှိရင်ကျွန်တော်တို့က promotion တွေအများကြီးပါတယ်လာတိုင်းရက်တိုင်းနေ့တိုင်းမှာ promotion ရှိရဒီတတကကြတော့အဲ့လိုမျိုး30ကနေစတယ် sorry 20 30 50ဒါပေမဲ့သို့တော့3နဲ့အတုံးတုံးပစ္စည်းဒီ quality တွေအများကြီးလဲကွာတယ်လို့နောက်တစ်ခါကျတော့ဒီတတကကလေးကိုရမယ်ဆိုလို့ရှိလို့ရှင်လဲလုံးဝလှပမှုပေါအောင်တရဖူဆောင်းလို့ရတယ်နောက်တစ်ခါကျတော့ကျွန်တော်ဒီ CK မှာဆိုလို့ရှိလို့ရှင်ခင်ဗျာဖွင့်ပွဲထိပ်မှာဆီနေရဒီဖွင့်ပွဲထိပ်မှာအစီအစဉ်လေးကကျတော့DCK ဒီတတကတ်ကိုကျွန်တော်တို့ဆယ်ရက်တွင်9000ထက်အားပေးတဲ့သူတွေကိုကျွန်တော်တို့ကဒီတတကတ်လေးမြေတားလက်ဆောင်အနေနဲ့ပြန်လည်တုတ်ပြန်သွားမှာပါခင်ဗျဟုတ်ဆိုင်ဖွင့်ချိန်ဆိုင်လေးစားဆိုင်ဖွင့်ချိန်ကကျတော့မနက် 9:00 နေပြီးတော့ည8:00လောက်ပဲဟုတ်ကဲ့ဆိုင်လေးစားကကျတော့
လိုင်မြို့နယ်ဘုဒ္ဓယုံလမ်းပေါ့နော်ကမာယုတ်ဘုဒ္ဓယုံလမ်းမှာဟိုအောက်ဘဟုလမ်းအနီးဟုတ်ကဲ့ဟိုအဲ့ဒီနားလေးမှာဆိုလို့ရှိလို့ရှိလို့ရှိရင်တော့ CK Beauty Salon ကတော့အကြီးပဲဆိုတော့တန်းတွေ့မှာပါဒီအောက်ဘဟုလမ်းနဲ့နေရတဲ့အတွက်ချင်းနေပြီချင်းပြည့်ရရှိလားပြည့်ရကတော့ဆေးရုံနဲ့ရေစကန်ပိတ်မှာပဲပိတ်မယ်မနက်9နာရီရတယ်ဗျာည7နာရီ7နာရီတဲ့ဘယ်လိုလေးပိတ်ကောဘယ်လိုလေးပိတ်ကောကျင်လဲလို့ဆိုတော့ဆစရောကကျွန်တော်ပြောခဲ့သလိုပဲလာပါမှုပေါင်းတိတရဖူဆောင်းခြင်းနဲ့ဆိုရင်ပဲဖြစ်ဖြစ်အမေချို့လို့အရွယ်တစ်ခုရောက်လဲနုပြုတ်ပြီးတော့လာပါခြင်းနဲ့ဆိုရင်ပဲဖြစ်ဖြစ်ကျွန်တော်တို့ CK Beauty Salon ကိုကြွလန်းခဲ့ဖို့အထူးမြတ်တရားခံအပ်ပါတယ်ဖိတ်လေးခေါ်ပါတယ်နောက်ပြီးတော့ promotion card တွေလည်းရှိပါတယ် VIP မမကတ်တွေ10ရက်အတွင်းပေးတော့မှာနော်9000ထက်